เอ้ดามวยนี่อจูล่ะมวยนี่อจูเด้อเปียကဲထူးထူးဆန်းဆန်းထူးထူးကြကြ surprise เนาะလာတိုင်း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 ကိုဒါချင်းနေချင်းနေနဲ့လာလာပြီးတော့ယောဂဝေဒနာကုတဲ့လာတိုင်းလာတိုင်းလာပြီးတော့မှချင်းလေးတွေနဲ့အာကာရလာပြတာအထူးပဲကျေးဇူးတင်ပါတယ်။တမိနာမည်ပြောပါဦး။တမိနာမည်ရင်းရဲ့ကျူဆာမရင်းရင်ကျူဟုတ်ကဲ့အန်ဒီနာမည်ရောဒေါ်ညွန့်ရင်ဒေါ်ညွန့်ရင်ဟုတ်ကဲ့ဟုတ်ကဲ့ဒါဘလူမျိုးလှုပ်လာတာလဲပြောပါအောင်ဒါဟာမပန်းစီမာထားတာပတ်ဆံပန်းစီကြပတ်ဆံပန်းစီမွေးနေရမရောက်သေးဘူးလူကြီးရဲ့မရောက်သေးဘူးမပြတ်မဆုံးသေးဘူးမွေးနေကြတာလေးဆရာမမီမာဆိုးလို့ဩရချိန်နဲ့ဆိုတော့မမီမာဆိုးလို့ဩအဲ့လိုအဲ့လိုတော့ surprise လုပ်ဩ surprise လုပ်တာဩဒါ surprise ကြီးစမ်းမဟုတ်ချစ်စရာလေးတော့လှုပ်ထားတာကြီးစမ်းကဲမွေးနေတယ်ဗျာမွေးနေအကျိုးတယ်မွေးနေအကျိုးတယ်ဟုတ်ပဲအကောင်ကလေအမမနီးကလိုက်လွှင့်တော့ပိတ်သွားတာမမောင်သည်မြင်ကြည့်ချင်းလို့မမြင်ဘူးလို့ပါအမမောင်ကခေါတုံးခံတာလေဩခေါတုံးတောက်လေးပါလေကြာဩအဲ့လိုလားဩအေးချစ်စရာလေးကဲကြည်စမ်းမောင်ဟင်းရိုးရိုးပန်းစီကြတော့ကမြအဆင်မပြေလို့ဒါလေးအဆင်ပြေမှန်းလို့ပြောရအောင်ဩတည်င်းတို့လည်းတည်င်းတို့ကရိုးကျင်တာနဲ့အေးဟုတ်ပြီဟုတ်ပြီဟုတ်ပြီကဲယခုလို့ကဲဒါအတိမတ်ပြုတ်ပေးပြီးတော့မှလာရောက်ကတော့ရတဲ့ကောင်းမှုကုသိုလ်ကံစေတနာပေါ့နော်ဒါပူပစိုးပူပစိုးဆရာဟုတ်ဩပူပစိုးဩအေးဟုတ်ပြီကောင်းမှုကုသိုလ်ကံစေတနာအဆုစုတို့ကြောင့်အဆဆအရာရာအစဉ်ပြေပါစေဘေးပြာတွေဝေးကွာပါစေလာမယ်ဘေးတွေဝေးပါစေထိမဲ့ခလုတ်တွေဆုတ်ပါစေ channel ကိုဆောင်းနှိုင်းမြောက်လူတိုင်းတာပြည့်ပြည့်ရှံစွာရရှိပြီးငတ်မွန်ခေါင်းပါတယ်ဝစဉ်ဘေးစုံရန်စွာအန်နယ်စုတို့မှာကင်းဝေးကကြီးသုံးပါတို့ကကြော်လွှားနိုင်ကြ၏တနေ့တခြားစီးပွားလက်လာပါများဒီလားတကယ်လို့ကြီးပွားတိုးတက်ကြစီပြီးကိုယ်ရင်းကိုယ်ပါယောဂဟုတ်သည်များပေါင်းလို့ဒီလည်းပဲပိန်းကြော်ရွက်ပေါ်တွင်ရီမကဲ့သို့လွင့်စင်ပပျောက်အသက်ရှိခြင်းအစင်းလာခြင်းဉာဏ်ပညာကြီးခြင်းဖုံးတကောအာနုဘောကျွယ်ဝကြကကောင်းကျိုးချမ်းသာအလုံးစုံကိုခံစားဆန်းစားနိုင်လို့ရရှိနိုင်ကြပါစေ။ဖုံးကြီးတက်ရှိပါလို့ပါ။အေးဟုတ်ကြမှာချမ်းသာ။ဒါ900တန်းနေလားလား900တန်းအတူတူငါ့ဘောက်ဦးချာငါ့ဘောက်ဦးချာ900တန်းရောက်ပြီဟာ900တန်း900တန်းနားဆိုဟုတ်တယ်လေ900တန်းဟုတ်ရောင်းတာ900တန်းဆရာ तू อ่ะအဲ့လိုမျိုးမှားလို့ရတယ်ဗောလားဘယ်ဆိုင်မှာမှားလာတယ်ဆရာ50တန်းမှာဆရာဆရာအခု online မှာအကုန်လုံးဟို line နေတက်နေတယ်ကတော့ကန်ပိုင်းလေးတွေပါလို့ပြီမသိဘူးအဲ့ဒါကြီးဒါပထမဦးဆုံးပဲဟုတ်လားတူကအွန်လိုင်းအကုန်လိုက်ရှာဟုတ်လားဟုတ်ဒီမှာကတ်ကလေးပါတယ်ဆရာဟုတ်ဩဒီကတ်ကလေးပါတယ်ဟုတ်ဩအေးအာ50တလားဟုတ်တယ်ဆောဒီစစ်ဘတ်ဂရုမိုင်းမိုင်းတီအိုဟော့သစ်ဩပဲကြည့်စမ်းမောဒါပထမဦးဆုံးဒါရှက်ဘူးအတိုက်ခံရခြင်းပဲဆက်ဘူးတိုက်ခံရခြင်းဆရာပြောတယ်ဆရာဘယ်နှစ်လာမယ်ဆရာတရက်နေတဲ့တရက်နေဆိုတော့အမြစဉ်းစားလိုက်တယ်တရက်နေဆိုတော့လာပြင်းနေနဲ့အဆင်မပြေဘူးလို့ဆိုတော့ဩအေးအေးအဲ့နဲ့ဆရာကလည်းလာပြင်းနေတဲ့တတိကတ္တာနဲ့ဒီဥစ္စာကရောကျင်တာနဲ့အဆင်ပြေပြီးဖြစ်ပါကြည်စမ်းမောဒါမျိုးကတော့ဒါဒါပရမအူးဆုံးပေါ့အပြင်ဘက်မှာအမအမသူ့အတွက်မပါလို့တဲ့ဆက်ပြေဒါမွေးနေ့မှာပထမဦးဆုံးပေါ့မွေးနေ့တော့မရောက်သေးဘူးဒါလုံးတာလေလုံးဟိုမွေးနေ့မွေးနေ့ဆိုတဲ့မွေးနေ့တွေအများကြီးပါပဲဟုတ်ဘောကအသက်ကဒါ55နှစ်ထဲပေါ့55နှစ်ထဲပေါ့ဒါဒါမျိုးကပထမဦးဆုံးပဲဒါပထမဦးဆုံးအလို့တော့ခရောကြတဲ့လူတွေတော့တပုံကြီးပဲလေတတိယမချွတ်သေးဘူးလာခရောအများကြီးရှိတယ်ဘောဒါအဲ့မှာတမီးက first time ဒါကတော့ပထမဦးဆုံးကျွန်တော်55နှစ်ထဲမှာကာလပတ်လုံးမှာဒါမျိုးလေးတွေ့ရတာပထမဦးဆုံးပဲပထမဦးဆုံးပဲကျေးဇူးထူးတင်ပါတယ်နော်တက်ရှိကျမ်းမှာကြာပါဘာဒီကတ်လေးပါဘာဒီဘာဒီကတ်လေးပါဩဘာဒီကတ်လေးဩအေးဘာဒီကတ်လေးလည်းပါတယ်ဆိုဆိုလိုက်ရောဟိုချင်းကတော့ခေါ်လိုက်ပါဩအဲ့လိုအဲ့လိုအဲ့လိုဟိုနေ့ကတော့ဆရာတော်တပားကိုလှူဖြစ်တယ်ဆရာတော်တွေလေတော့တိလာရှင်ကြီးတိလာရှင်ကြီးအဲ့လိုချင်းနေလှူဖြစ်တယ်ကုသိုလ်တွေအများကြီးရချိုးလည်းအဲ့လိုချင်းနေနဲ့လာလာကြတော့တယ်မတင်ဖြစ်တာအများကြီးပဲဆိုတော့သူတို့ကုသိုလ်အများကြီးထူတယ်လေဖခင်လည်းကပ်ပြီးတယ်ရဟန်းတန်ခါတွေလှူပြီးတယ်ကျန်တဲ့ဟာတွေလည်းခွဲချမ်းပြီးတော့မှဝေဒနာရှင်အမျိုးတွေကိုကျွေးတယ်နော်ကုသိုလ်တွေကစပွားတွေရတာထပ်တူတွေတမီးလိုလည်းရအဘိုးဘက်ကွဲရတာတမီးလိုဆုလို့တာဘိုးဘက်ကွဲရတာကြည့်ပါဦးနင်းငါ့ကိုဒါမျိုးလှုပ်ပေးဘူးလား
ဟမ်ဆေးရမယ်ဆပ်လိုက်လို့ရှင်ကတော့ဒါမျိုးလုပ်ပြီးဘူးလားဟမ်ရပြီဟုတ်လေးစေရတယ်တော့ဘယ်မှာပြောကြော်ဆိုတော့ပြောပြတယ်အဲ့ဟာကုန်လဲဟွာလို့ဟုတ်ဟုတ်ရပြီဒါလေးယူရလိုက်ဒါလေးအိမ်မယူရလိုက်နော်ဆက်ဆရာလေးဟုတ်ဆက်ဆရာလေးမဟုတ်လိုက်တွင်ထားတယ်လိုက်တွင်ထားပိတ်စကနေလိုက်တွင်ထားဘာမှတရားလေးဖြစ်တော့ เจตุทุติมาเลยเนาะดิเนาะหอบเลยอะตี้ดิบ่มาเลยอะหลายๆมีอยู่เนาะป่ะไปหอบเด้อพี่ชายดิดาลีดิจมุดาลีอยู่ว่ะละอเมยนี่ก็ละเนาะดอนี่ก็ละจ้ะนายไปหมดเสียไอ้ยอกาบ่ได้แต่อุเนี่ยฉ่อแล้ลูกฉ่อแล้ววะดิไม่มาละกันเลยเอ้ยตรงนี้ป่ะเส้นหมดแต่ไล่ตาปยุกตันดิอ๋อหละงวยหม่องเลยงวยหม่อง แกอမျိုးดิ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 อ่าတော့มูนี่อืมถ้าจุ๊บพี่ลงมาเซอร์ไพรส์สุดพี่ลงมาเลิกล่ะทุกเวจิซุติมาเลยจนมูนี่มาโหถ้ามูอยากจริงไม่อยากจริงก็จะค้านไม่ใช่ป่าวถ้าบัวมาปฐมอู้ซุงมาดีแท้ดีแย่ที่บ่เงินเงินเล็กๆดีแท้ดีแย่ที่บ่เงินเงินเล็กๆดีแท้ดีแย่ที่บ่ถ้าปฐมอู้ซุง ကျွန်တော်မအောင်ဆုံးအမျိုးရအောင်ကိတ်မုတ်ဒီဘာညာညာကဖွဲ့ပြကြပါလေလာပို့ကြပါလေအများကြီးပါဒါမျိုးအနေထားမျိုးကတော့ထူးထူးခြားခြားပေါ့လေထူးထူးခြားခြားဆိုလို့ဒါပထမအောင်ဆုံးဒါဆိုလို့ချင်းဖြစ်တယ်เนาะထူးထူးခြားလေးဆိုလို့ဒါပထမအောင်ဆုံးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်မျိုးတွေလေးဒီလိုက်ကလေးကိုကြည့်ပြီးတော့ဟိုဘက်နဲ့ဒီဘက်နဲ့မတူဒီဘက်ကနဲတယ်အဲပေ့စ်ကနဲတယ်တောင်းတယ်ဆ
ပွားပြီးတော့မှဟိုဟာထိတာပေါ့ဟုတ်အဲ့တော့ဒီလိုလေးဖြစ်သွားတော့လေ base လေးထောင်ဖြစ်သွားတာပေါ့ base ကလည်းဒီစားလေးပြန်လုပ်အောင်မယ်အဲ့လိုမျိုးရှိပါနော်အဲ့တော့ဆက်လက်ပိုင်းဖြစ်ရမယ့်အမျိုးကြီးအများကြီးကြံစီသေးတဲ့အတွက်ကြောင့်ဒါလေးရတော့ကျွန်တော်ရဲ့ဘဝရဲ့အနေထားတစ်ခုရဲ့အာသူကြီးလေးပေါ့သူကြီးလေးပတိပေါ့အဲ6ရက်နေ့မှဒါမိုးနေ့ကစမှာဆိုတော့6ရက်နေ့မှမိုးနေ့တိုးတော်လေးပဲအခုတည်းကလာပြီးတော့ surprise လို့ရှက်ဘူးလို့ကြက်ဘူးလို့ဒါ ਈ လာတိုက်ကြတာပေါ့ကျေးဇူးအထူးတင်ပါတယ်အမတန်လဲဝမ်းသာပီတိဖြစ်ရမယ်အဲကျွန်တော်မျိုးတွေတူးတူးတယောက်မကြံဘူးပဲခါဘရာပြုပါတယ်ကျွန်တော်မျိုးတွေအားလုံးတက်ရှိကြမှာကြပါစီကြာတက်ရှိကြမှာကြပါ